dying a buramyonema, Audubana set the winning Yavanga, Chipwanga, Sully Maupi, Chet of Pawin, the Ute Songer, Pissin, Patapi, Tanya Yunga, Yomayas can go, Sisse Muri, Pulone, and Utrinia Shivare. Sully Maude, Tema, Dion Yet, Long Me Pianya, Dide, Now Tia got Long Yamia, Dide, Pian, Tanapa, Padwalu, Tapir, Timbi, Tanya Yunga, Sisse, Ibri, Lumidavalu, Yune Yet of when any set to Duga, ERE Times go Piovare. ကပူရောမြမရဲစကမ်းမှခန်ကြီးကျော်ကြေးရအုပ်စုနေတိန်အောင်ကျော်ဦးနဲ့တမန်ချောင်းကြေးရအုပ်စုနေတိန်မျိုးကိုရနှစ်ဦးဟာကပူရောမြတွင်ညပိုင်းတန်ကလေရီကိုစစ်စင်းဝေတောင်းဖို့ငါနုံငန်းဆက်လီနဲ့ထွက်ခွာစဉ်တန်စိယွာနီမှာတိမောက်ခဲရဖြစ်ပါတယ်လက်ရှိမှာနေတိန်အောင်ကျော်ထွန်ရဲ့ရုပ်လောင်းမှုတော့ရှာဖွေတွေ့ရှိမှုမရှိပဲတနက်တလပပျောက်ဆုံးနေရကြောင်း ဖပီးတဲ့လူယူဆကစုံစမ်းစစ်ဆေးမှုတွေပြုလုပ်နေခြင်းဖြစ်တယ်လို့ရဲတပ်ဖွဲ့တိုင်ဝမ်ထံကသိရပါရယ်။စစ်လီမောင်သူငါလုံငန်းမှဝန်ထမ်းဖြစ်သူဝင်းကိုဆိုသူကိုလည်းဖန်ဆီးထားတယ်လို့ရဲတပ်ဖွဲ့နဲ့23ကပြောပါရယ်။